ပြည်လက်တရဲ့ဓာဖြတ်ရွေးကောက်ပွဲအတွက်မျိုးသားဒီမိုကရေစီဖွဲ့ချုပ်နိုင်ကဘိုးအောင်နိုင်ရေးတာဝန်ခံဦးတင်ဦးဦးဆောင်တဲ့အဖွဲ့ဟာမတ်လ30ရက်နေ့ကအေယာဝတီတိုင်းဒေဒီရဲမြို့နယ်ခမ်းမဟောင်းနေရာမှာပြည်သူလူထုကိုမဲဆွယ်စည်းရုံးဟောပြောပွဲတစ်ခုကျင်းပပြုလုပ်ခဲ့ပါတယ်ဦးတင်ဦးနဲ့အဖွဲ့ကိုဖျားပုံဒေဒီရဲသွားတဲ့လမ်းတစ်လျှောက်မှာမျိုးသားဒီမိုကရေစီဖွဲ့ချုပ်အဖွဲ့ဝင်တွေနဲ့ပြည်သူတွေကတောင်းတပြပြထောက်ခံကြိုဆိုခဲ့ကြပါတယ်ဒီမဲဆွယ်စည်းရုံးဟောပြောပွဲကိုပြည်သူလူထု3000ကျော်တက်ရောက်ခဲ့ပြီးနိုင်ငံကြီးဦးတင်ဦးမှပြည်သူလူထုအတွက်ကြိုးရှိမဲ့ဥပဒေတွေကိုလွတ်တော်အတွင်းပြဋ္ဌာန်းနိုင်ဖို့စ조사သွားမှာဖြစ်ပြီးလယ်သမားတမကကျောင်းသားတမကတွေလွတ်လွတ်လပ်လပ်ဖွဲ့စည်းဖို့အတွက်ထောက်ခံတဲ့အကြောင်းမေကွန်းအတွင်းထည့်သွင်းပြောကြားခဲ့ပါတယ်။လယ်သမားမျိုးတွေကတော့ဆက်ပြောတယ်။တော့လွတ်လွတ်လပ်လပ်ဖွဲ့စည်းဖို့ပြည်နယ်ဟာကျောင်းသားတမကကျောင်းသားရတဲ့ကျောင်းသားကြီးတွေကတပိသူတို့ပြည်ရေးကြီးကရောဘိုးရသူတို့ပန်းကြီးနိုင်ပြီးလွတ်နိုင်အောင်ပြည်သူတို့အဖွဲ့စည်းဖို့လွတ်လွတ်လပ်လပ်ဖွဲ့စည်းကြည့်ကြတော့အဖွဲ့စည်းဖို့ဖွဲ့ရတယ်အဖွဲ့စည်းမှာတော့မျိုးသားဒီမိုကရေစီအဖွဲ့ချုပ်မှလာမယ့်ဧပြီလ1ရက်ဂျာဖြတ်ရွေးကောက်ပွဲအတွက်ဖျားပုံဒေဒီရဲ့မြို့နယ်မဲဆန္ဒနယ်အမှတ်10မှာမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်ဦးသိန်းစွေကဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ဦးသိန်းစွေဟာဘိုးအောင်နိုင်ရေးအဖွဲ့ဝင်တဦးဖြစ်ပြီးအဖွဲ့ချုပ်ကပေးရတဲ့တာဝန်တွေကိုအခက်အခဲတွေကြားကကြေပွန်စွာထမ်းဆောင်နေစဉ်အတွင်းစစ်စိုးရက၃ချိန်တိုင်ဖမ်းဆီးပြီးနှစ်ရှစ်ထောင်ဒဏ်ချမှတ်ခံခဲ့ရသူတဦးဖြစ်ပါတယ်။အကူအညီဆိုးကြီးနဲ့ကျွန်တော်တို့ဖျားပုံဒေဒီရဲမြို့နယ်မျိုးသားလွတ်တော်မဲဆန္ဒနယ်မက်ဆယ်မှာမျိုးသားဒီမိုကရေစီဖွဲ့ချုပ်အပြင်ကြံ့ခိုင်ရေးပါတီမှဦးရဲကျိုင်တိုင်းသားစည်းလုံးညီညွတ်ရေးပါတီမှဦးမင်းသိလနဲ့ခေတ်သစ်ပြည်သူပါတီမှဦးကျော်လင်းခဦးတန်းထေးတို့ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ခင်ဗျာ